တောင်ငင်းမြို့နယ်ပြည်သူစာကြည့်တိုင်းမှာခါတကြံပွဲတော်တွင်ပြောပကြီးပြိုင်ပွဲကျင်းပပြုလုပ်တဲ့တရင်ကိုတင်ဆက်ပေးသွားမှာပါမကွေးတိုင်းဒေသကြီးတောင်ငင်းမြို့နယ်ပြန်ချရေးနေပြည်သူဆက်ဆံရေးဦးစီးဌာနမြို့နယ်ပြည်သူစာကြည့်တိုင်းကွန်မြူနတီစင်တာမှာရမန်နေနဲ့ 9 ရက်တင်ကြားလျက်ရှိတဲ့ကျောင်းသားကျောင်းသူ45ဦးပါဝင်ရှင်မြိုင်ခဲ့ကြပြီးဆွေရရှိသူများကိုဧပြီလ9ရက်နေ့တနင်္ဂနွေမှာဆွေများအသီးသီးပေးအပ်ခြင်းမြင့်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ကျောင်းသားကျောင်းသူများနွေရာသီကျောင်းမရမှာအချိန်ကိုအကျိုးရှိစွာအသုံးချတတ်စေရန်ကျောင်းပညာရေးမှာအထောက်အကူဖြစ်စေရန်စေပညာပြည်သူ့ကပညာဒီဇိုင်နာပညာစတဲ့နယ်ပယ်အသီးသီးရဲ့အခြေခံဖြစ်တဲ့ပကြီးပညာကိုငယ
ထွက်သွားလာတတ်တဲ့အလေးအထားဖြစ်စေရန်စာကြည့်တဲ့များနဲ့ယင်းနေ့ကျွမ်းဝင်စေရန်အတွက်မြို့နယ်ပြည်သူစာကြည့်တဲ့မှာအခြေခံပကြေးရေးဆွဲနေတဲ့တန်းကိုမတ်လ6ရက်နေ့မှာစတင်ဖွင့်လှစ်တင်ကြားပေးလျက်ရှိပြီးဧပြီလ9ရက်နေ့အထိတင်ကြားပို့ချပေးသွားမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုတော့ပြန်ချရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနတောင်နှင်းကြီးမြို့နယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်